ခရစ်တော်သည်လောကသို့ငြိမ်းချမ်းသာယာခြင်းကိုယူဆောင်လာတယ်။လူတွေကလည်းထိုသို့ပဲထင်ကြတယ်။ဘုရားသခင်နှင့်အတူရှိသောငြိမ်းချမ်းသာယာခြင်းကိုလူသားတို့နှလုံးသားထဲသို့ယေရှုဖျားရှင်ယူဆောင်လာတယ်။ဘုရားသခင်၏ငြိမ်းချမ်းသာယာခြင်းကိုလူသားတို့နှလုံးသားထဲသို့ကိုတော်ရှင်ယူဆောင်လာတာဖြစ်ပါတယ်။ယခုပင်မီးလောင်နေစေရန်ငါအလိုရှိလေပြီလို့ယေရှုဖျားရှင်မိန့်တော်မူပါတယ်။ယေရှုဖျားရှင်ကသူယူဆောင်လာသောချစ်ချင်းမြတ်တာမီးကိုလူတွေအားကူးယူစေခြင်းနဲ့လူအချင်းချင်းကိုလည်းကူးယူစေခြင်းနဲ့လူသားတို့ကြားမှာငြိမ်းချမ်းသာယာခြင်းနဲ့ချစ်ချင်းမြတ်တာကိုကူးယူစေခြင်းသာဖြစ်ပါတယ်လက်ဆင့်ကမ်းစေခြင်းသာဖြစ်တယ်ယခုပင်လို့မိန့်တော်မူတာဟာချက်ချင်းလှုပ်စေခြင်းသာဖြစ်ပါတယ်ယုံကြည်သူတို့သည်မိမိရဲ့မိသားစုကိုချစ်ကြရမယ်လို့ဆိုပေမဲ့ဖျားသခင်ကိုရှေးဦးပထမချစ်ကြရမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ပထမတစ္ဆာရှိမှုသည်ဖျားသခင်အတွက်ဖြစ်တယ်ဖျားသခင်မပါသောမိသားစုသည်မိသားစုတစုဖြစ်တင်သည့်အတိုင်းအတာထိရောက်ရှိနိုင်မှာမဟုတ်ဘူးမိသားစု၌ဖျားသခင်အတွက်နေရာမရှိဘူးဖျားသခင်အတွက်ရှိရမယ့်နေရာမပေးဘူးဆိုရင်မိသားစုသည်ဖျားသခင်နဲ့ကင်းကွာနေပါလိမ့်မယ်ဖျားသခင်ထက်အခြားသောအရာများကိုရှေ့တန်းတင်မိတဲ့အခါကွဲပြားမှုဟာလည်းဖြစ်ပေါ်လာပါတယ်။သင်တို့အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ။